ဟမ်းမိတ်ထိုးတာလေအာယုံစူးစိုက်မှုကောင်းစေတယ်စိတ်တည်ငြိမ်စေတယ်တော်ယုံတောကတွေအတွေးတွေဝင်မလာနိုင်သလိုအိမ်ထဲမှာပဲအပုံဝင်အနေနဲ့ဆိုလေအဆင်ပြေတယ်နောက်ပြီးမိတ်ဆွေတငယ်ချင်းတွေရဲ့ဝင်နေအတွက်ဖြစ်ဖြစ်မတရားအနေနဲ့ဖြစ်ဖြစ်ကိုယ်တိုင်အချင်းကုန်ခံပြီးတော့အားစိုက်ပြီးလှုပ်ထားတဲ့ဟမ်းမိတ်ကလေးဖြစ်တဲ့အတွက်ကြောင့်မို့လို့လေလွယ်တကူဆိုင်ကနေဝယ်ပြီးလက်ဆောင်ပေးလိုက်တာနဲ့ရှင်ကိုရဲ့ဟမ်းမိတ်ကလေးကပိုတန်မိုးကြီးတယ်လို့ခံစားရလေနော်အိတ်တလုံးမှမဟုတ်ဘူးဒီချိန်လေးပဲဖြစ်ဖြစ်ခေါင်းစည်းခွင်းလေးပဲဖြစ်ဖြစ်ကိုယ်တိုင်အချိန်ပေးပြီးတော့မှအားစိုက်ပြီးလှုပ်ထားတဲ့ပစ္စည်းလေးတစ်ခုပြီးသွားလိုက်တိုင်းမှာခံစားရတဲ့ကြည်နူးမှုလေးရတော့